ဒီနေ့ညချင်းဆိုင်ကစားခဲ့တဲ့ထိုင်းလိဒူပွဲစဉ်၅ရက်ပွဲစဉ်တစ်ပွဲဖြစ်တန်ပိုင်ရဲ့ချင်းမယူနိုက်တက်အတင်းဟာအန်ဘီလန်ဘူးတင်းနဲ့ရှင်းဆိုင်ကစားသွားခဲ့ပါတယ်အဆိုပါပွဲချင်းမှာတန်ပိုင်ရဲ့ချင်းမယူနိုက်တက်အတင်းဟာတကူးကူးမရှိဖြစ်ရှုံးနိမ့်နေခဲ့ပါတယ် ချီဘာဂူယာရှိယံပြင်းထန်ဖျားပေးနေတဲ့ချင်းမယူနိုက်တက်အတင်းဟာပွဲကစားချိန်49မိနစ်မှာတန်ပိုင်ရဲ့ပေပူမှုကနေအတင်းဖော်ကအပိုင်ခွင့်ရရရှိခဲ့ပေမဲ့ဘူးပေါင်းတဲ့လွဲချော်သွားခဲ့ပါတယ်။ဂူယာနိုင်မဲ့အကောင်းဆုံးခွင့်ရဖြစ်ပေမဲ့ကျော်ဒမကူမော့စကီတိုကအတုံးချနိုင်ခဲ့ခြင်းမရှိတာကြောင့်ချင်းမယူနိုက်တက်အတင်းနိမ့်နာသွားခဲ့ရပါတယ်။ ပွဲကစားချိန်69မိနစ်မှာတော့ညတောင်ပိုင်းအတင်းဖော်ရဲ့ပေးပို့မှုကိုတန်ပိုင်အကောင်းဆုံးဆုံးတက်ကအတင်းအတွက်လူအပ်နေတဲ့ချီဘာဂူတကူပြန်လည်ရရှိသွားခဲ့ပါတယ်။အဆိုပါတွင်ကူဟာတန်ပိုင်အတွက်ထိုင်းလိဒူရဲ့ပထမဆုံးတွင်ကူလည်းဖြစ်လာခဲ့ပါတယ်။ ချင်းချင်းပေါ်ရောက်မှာအတင်းဖော်ရဲ့ပေးပို့မှုမှာတစ်ဆင့်တန်ပိုင်ဂူရရှိယံကြိုးစားခဲ့ပေမဲ့ပြန်ဖက်နောက်ခံလူတွေရှင်ထုတ်နိုင်ခဲ့ပါလေ။ပွဲပြီးမှာတော့တန်ပိုင်ရဲ့ချင်းမယူနိုက်တက်အတင်းဟာအန်ဘီလန်ဘူးအတင်းကိုဒုံကုတ်ကုန်းချင်းရှုံးနိုင်သွားခဲ့ပါလေ။အတင်းရှုံးနိုင်သွားခဲ့ပေမဲ့တွင်ကိုရရှိခဲ့တဲ့တန်ပိုင်အတွက်တော့ယုံကြည်မှုပြန်ရလာမှာဖြစ်ပြီးလာမယ
继续阿贝的对阿龙哥及时点嘛嘞。